င်္ဂလာပါရှင်ကျမခင်ပါပါ DVB ရုံးမြင့်တန်ကြရဲ့နေ့လယ်12နာရီချိန်ရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါရှင်ရန်ကုန်တိုင်းဒေသကြီးအစိုးရရဲ့အစီအစဉ်နဲ့မှာယူထားတဲ့ကားတွေထဲကကျန်နေတဲ့အစီ650စလုံးဂျွန်လာ9ရက်နေ့နောက်ဆုံးရောက်ရှိမယ်လို့ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကွက်ကဲမှုအာဏာပိုင်အဖွဲ့ကပြောပါတယ်ဥအာကသတင်းပေးပို့ထားပါတယ်ရှင်တရုတ်နိုင်ငံကမှယူထားတဲ့ဒေါ်လာ 56,000 တန်ယူဒုအမှတ်စိတ်ကားစီရီ 1,000 နဲ့ကကား 350 ဟာဇွန်လ2ရက်နေ့ကရန်ကုန်မြို့ကိုရောက်ရှိခဲ့ပါတယ်။ကားစီ 1,000 နဲ့ကကျန်ရှိနေတဲ့ကားစီ 350 ဟာဇွန်လ6ရက်နေ့နဲ့အစီ 300 ဟာဇွန်လ9ရက်နေ့ဒီမှာရန်ကုန်မြို့ကိုရောက်ရှိမှာဖြစ်ပါတယ်။ပြီးခဲ့တဲ့ဟာဟို 350 လောက်ပြီးဒီနေ့ထပ်ပြီးတော့စစ်မောင်းပြတ်မယ်။နောက်ဟို 350 နောက်ဒါမဲ့ 9 ရက်နေ့တိုင်းရောက်တာ 300 တော့ဒီထက်ဝါးပြီ။အဟောင်းနေရာတွေစားထုတ်မယ်။နောက်ဘုရင်လိုင်းတွေကတော့လိုအပ်ရင်ပေါ့နော်။ကျွန်တော်တို့ပြည်သူ့ရဲ့လိုအပ်ချက်ကိုကြည့်ပြီးတော့ကျွန်တော်တို့ဒါလိုအပ်ရင်လိုင်းတက်တည်တယ်ကျွန်တော်ချက်ပြတ်ထည့်ပြီးသားအခြေ။နောက်တစ်ခုကလမ်းတွေပေါ့နော်။ဟိုမှာတော့နှစ်ချောင်းမျောစီရတာတော့နည်းနည်းရ300ကျောင်းရတာတွေလည်းကျွန်တော်တို့ကဟိုလမ်းတွေကိုဆက်ပေးတယ်။ပြောပြပြအောင်လေ။နောက်ကားတစ်ထောင်နဲ့ကကားစီ900စီကိုရန်ကုန်မြို့ပြတည်ယူပို့ဆောင်ရေးအများပိုင်ကုမ္ပဏီ YUPT နဲ့ရန်ကုန်ဘတ်စကားအများပိုင်ကုမ္ပဏီ YBPC ကုမ္ပဏီတို့မှဝင်ရောက်ပြည့်စွဲသွားမယ်လို့သိရပါတယ်။လက်ရှိ WBS ရင်လိုက်နေတဲ့မှာပြည့်စွဲနေတဲ့1995ခုနှစ်မော်ရယ်ကားတွေဟာဇွန်လ20ရက်နေ့နောက်ဆုံးထားပြီးအနှံ့ရမှာဖြစ်တဲ့အတွက်ဇွန်လ20ရက်နောက်ပိုင်းမှာယူတုံးကားတွေအစားထိုးပြည့်စွဲသွားမယ်လို့ WPT ကုမ္ပဏီကပြောပါရယ်ယူတုံးကားတွေဟာဘယ်မောင်းကားမျိုးစားဖြစ်တဲ့အတွက်ဒီကားတွေအသုံးပြုပုံနဲ့ပတ်သက်ပြီးယူတုံးကုမ္ပဏီကရင်မောင်းတွေကိုသင်တန်းလာပေးမယ်လို့သိရပါရယ်ဒီနေ့ဆိုရင်စားထိုးပြီပေါ့ဟိုဟာပြည်သူ့ရင်မြင်တယ်ကိုပြည်သူ့ရင်မြင်တယ်ကိုဒီကားတွေစားထိုးပြီထိုးပြီးရင်ဥလို့ခွဲတန်းချမယ်ခွဲတန်းချတဲ့အတိုင်းဥလို့သွားထုတ်မယ်သွားထုတ်ပြီးရတယ်ဥလို့စုရနေရတယ်မှာဟုတ်ထားမှာပေါ့နော်95အောက်ရင်းဒီဟာမကြခင်မှာ20ရင်းဒီမှာရက်တက်လောက်မှာပါအဲ့ရက်တက်သွားတဲ့နေရာဒီမှာအများကြီးဒုက္ခမရောက်ရတဲ့ကားတက်နေအစားထိုးပြည်စိုးတော့မှာဖြစ်ပါတယ်အဲ့ဒါကိုလည်းစီစဉ်နေပါတယ်တပည့်အများပိုင်ကုမ္ပဏီတချို့ကမှာယူထားတဲ့ကားစီး1000လောက်လဲဒီလာထဲမှာထက်ရောက်လာမှာဖြစ်ပြီးစုစုပေါင်းဇွန်လထဲမှာကားတက်စီးရင် 1000 လောက် WBS ရင်းလိုင်းတွေပါအစားထိုးပြည်စွဲတော့မှာဖြစ်ပါတယ်ကျွန်တော်အာကာပါဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေဟာ2013ခုနှစ်မြန်မာနိုင်ငံခီးစဉ်အတွင်းခါခဲ Educational Institute ရဲ့ဦးဆောင်သူနဲ့အစိုးရအဖွဲ့ဝင်တွေသာစီးရတဲ့လေယာဉ်နဲ့အတူစီးသွားရောက်ခဲ့တာကိုဂျပန်လွှတ်တော်မှာဂျွန်လ9ရက်နေ့ကတင်ပြခဲ့ပြီးနှစ်ဦးသားအကြမ်းမှာခင်မင်ရင်းနှီးမှုတွေနဲ့ပညာရေးအရှုပ်တော်ပုံကိုထပ်မံတက်တည်ပြခဲ့တာဖြစ်ပါတယ်။ရှင်ဆိုအာဘေဟာဝန်ကြီးချုပ်ဩဇာအရှိန်အဝါကိုတုံးပြီးခါခဲ Educational Institute ရဲ့ဂရိဆန်စေကုဘာသာရက်ကိုတိုးချက်ဖွင့်လှစ်ဖို့အခွင့်ပြုမိတ်ချပေးခဲ့တယ်ဆိုပြီးပညာရေးဒုတိယဝန်ကြီးဟောင်းကထုတ်ဖော်ပြောဆိုလာပြီးအစိုးရဆွဲခံရတဲ့အချိန်မှာအခုလို2013ခုနှစ်မြန်မာနိုင်ငံခီးစဉ်အတွင်းနေပြည်တော်အထက်အတူသွာလာခဲ့တာကိုပါအထောက်ထားရင်းတင်ပြလာတဲ့အတွက်အများပြည်သူပုံမအယုံစိုက်စရာဖြစ်လာခဲ့ပါတယ်ပညာရေးသွေသည်ပညာရှင်အဖွဲ့ကအချိန်ချင်းပယ်ချခံရတဲ့အဲ့ဒီအကြောင်းရဲ့ဂရိဆန်စေကုဘာသာရက်ကိုဝန်ကြီးချုပ်ရှင်ဇိုအာဘေလက်ထက်မှာတိုးချက်ဖွင့်လှစ်ဖို့ခွင့်ပြုမိတ်နဲ့ရန်ပုံငွေ10ဘီလီယံနီးပါးချပေးခဲ့တာကိုမိတ်ဆွေရင်းဖြစ်လို့အချိန်အဝါသုံးချပေးတာဆိုပြီးဝန်ကြီးချုပ်ကိုပြင်းပြင်းထန်ထန်ဝေဖန်နေကြတာပါဝန်ကြီးချုပ်ရှင်ဇိုအာဘေကတော့အဲ့ဒီပုံကိုတူတယ်မဟုတ်ဘဲအခြားအဖွဲ့အစည်းတွေကပညာရေးဆိုင်ရာပုံကိုတွေကလည်းပါဝင်ခဲ့တယ်လို့ဖြေရှင်းခဲ့ပါတယ်ဂျပန်ဝန်ကြီးချုပ်ကတော့အခီယဆန်ကမြန်မာနိုင်ငံကျွေးလက်ဒေသတွေမှာစာသင်ကျောင်းတွေစောက်လုပ်ပေးခြင်းအပါအဝင်ပညာရေးထောက်ပံ့တွေကို10နှစ်ကျော်အာသွန်ခွန်ဆိုင်နှစ်စဉ်ဆောင်ရွက်နေသူလည်းဖြစ်ပါရဲ့ရှင်2019ခုနှစ်ကိုစီးပွားရေးဥမောအောင်လှုပ်ဆောင်မဲ့နှစ်အနေနဲ့သတ်မှတ်ထားတယ်လို့စီမံဘဏ္ဍာဝန်ကြီးကပြောပါရဲဒီသတင်းကိုဥနေဖြိုဝင်နေပြည်တော်ကနေပြပို့ထားပါရဲ့ရှင်ဒီကနေ့ဇွန်လ6ရက်နေ့ကပြုလုပ်တဲ့မြန်မာ Investment Forum မှာပြောတာပါအစိုးရတက်လက်ထက်ရဲ့ပြီးခဲ့တဲ့တနှစ်တာကာလကိုတော့ပြည်လမ်းပေါ်မှာပြင်းနေတဲ့ကာလအဖြစ်သတ်မှတ်တယ်လို့ဆိုပါရဲကျွန်တော်တို့အစိုးရဖွဲ့ကြီးနဲ့အရင်ကလေးကတည်းကပြုရှိပါတယ်ဒီကနေ့ဒီဆုံးခဲ့တဲ့တစ်နှစ်တာကာလဟာလင်းရည်တကြီးအနေနဲ့ problem ကပြီးတဲ့အချိန်ကာလလို့ပြောမှာ။အဲဒီဒီနေ့ဒီကာလတော့ problem ရနေပြီးတော့ကမ္ဘာမြေကြီးရဲ့ capacity ကိုဆန့်ကျင်ပြီးတော့တုံ့ပြန်ပြီးတော့ jet power နဲ့လေထဲကိုပိတ်ကောက်လို့မရရဆိုတော့တတ်မှတ်တာ။ဒါကြောင့်မို့2017 champion is about to be ရဲ့ကျွန်တော်ရှိတဲ့အစမ်းစနဲ့မိခုံရအောင်လို့ကြိုးစားပြီးတော့ဖောက်ပြန်တယ်ဒီမော်ဒယ်ရအောင်အပေါ်တရားရတယ်ဒီစားပါဒါအကြောလက်ရှိဒီမန်ထရက်ဗီရှင်ဖြစ်ဒီမန်ရဖြစ်ဖြစ်စီပွားရေးဥမောအောင်လုပ်မယ်ဆိုတာလက်ရှိအခြေအနေအရမဖြစ်နိုင်ပေမဲ့ဘလို့ဝက်ဖဲတွေရှိလို့အခုလို့ပြောတာလဲတော့မသိဘူးလို့စီပွားရေးပညာရှင်တဦးကတုံ့တက်ပါတယ်အဲလုံတာကိန်းတာအခုဒီမှာလဲတော်တော်ပြောတယ်အဲလုံတာကိန်းတာရှိသလားလုံတာကိန်းတာ
ပိုပြီးတော့ရှိလာသလားနောက်တစ်ခါပိုပြီးတော့ဖြေလျှော့တာတွေများသလားဗောဒီနှစ်ချက်ဗောနော်ဒီရင်းလုပ်ငန်းရှင်ရောပြည်ပလုပ်ငန်းရှင်ရောပိုပြီးလုပ်တာကိန်းတာရှိသလားပိုပြီးတော့ဖြေလျှော့မှုတွေများလားဒီပေါ်မှာမူတည်ပြီးမှတော့စီးပွားရေးအတွက်တက်မှာဗောဟိုတိုင်းကြည့်ပြီးတိတ်တော့ဖြစ်ဖို့ဆိုလို့ရှိရင်နိုင်ငံခြားကြီးဝင်တဲ့ဟလာဒီ infrastructure တွေကိုတော့ဟိုတိုင်းကြည့်လုပ်ပါလားမတရားတွေအစိမ်းမောင်းထောင်နဲ့ကြည်ပြီးစောက်ပါလားလမ်းတွေဖောက်ပါလား ဒီမှာရှိတဲ့ဟလာအလုပ်သမားတွေလောကတွေရလာမယ်ဒီရင်းလက်ပတ်ဝင်ရှိလို့စီးပွားရေးတက်လာမယ်ဆိုတဲ့အနေအထားမျိုးပဲစဉ်းစားကြရှိတယ်အဲ့တော့နိုင်ငံသားအင်ဗက်စတာတွေကလည်းပဲအဲ့လောက်အထိပတ်စံရင်းနှီးမြှုပ်နှံမှုကဘာပြီးဟိုချင်းချင်းနေချင်းကြရင်ဖြစ်စရာအကြောင်းလုံးရှိပါဆိုတော့နိုင်ငံတကာရင်းနှီးမြှုပ်နှံမှုဆိုတာကကိုယ်ကိုယ်နဲ့ကိုယ်လာလောက်တာမဟုတ်ဘူးဟိုသူ့ရဲ့နိုင်ငံတော်
ဒီတနေ့2019အတွင်းမှာတိုးတက်လာမယ်ဆိုတော့ကျွန်တော်တို့အနေနဲ့တော့တိတ်တော့အားမရဘူးတိုင်းပြည်စီပွားဖွံ့ဖြိုးတိုးတက်ဖို့လုပ်တဲ့နေရာမှာအခြေခံအဆောက်အုံတွေလိုအပ်ချက်ကအဓိကအားနည်းချက်ဖြစ်တယ်လို့ဒုတိယသမ္မတဦးမြင့်စွေကပြောပါတယ်။နိုင်ငံတကာအဖွဲ့အစည်းတချို့ရဲ့ခန့်မှန်းချက်အရ2030ခုနှစ်အထိရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ650ဘီလီယံလိုအပ်မှာဖြစ်တယ်လို့အခြေခံအဆောက်အုံအတွက်ရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ320ဘီလီယံလိုအပ်မှာဖြစ်တယ်လို့လည်းဆိုပါတယ်ကျွန်တော်နေပြောဝင်မှာ။ NLD လွတ်တော်ကိုယ်စားလှယ်တွေကိုအစဉ်အဆက်ရွေးချယ်ခဲ့တာတောင်းဆုံးဖြူတွေပါလာတယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုံးမှုဆောင်အတွင်ရေးမှုအဖွဲ့ဝင်ဦးဝင်းထိန်ကပြောဆိုလိုက်ပါတယ်။ဂျွန်လ6ရက်နေ့ကကင်းပြည်နယ်ဖမ်းမြို့အမတ်လေးရက်ွက်ပြည်နယ် NLD ရုံးမှာပြည်နယ်ဆိုးအဖွဲ့ဝင်တွေ NLD လွတ်တော်ကိုယ်စားလှယ်တွေပြည်နယ်ခရိုင်မြို့နယ်အလုံးမှုဆောင်အဖွဲ့ဝင်တွေနဲ့တွေ့ဆုံစင်မှာပြောဆိုခဲ့တာပါ။တချို့လွတ်တော်ကိုယ်စားလှယ်တွေဟာကိုယ့်ရဲ့ကြေးကိုယ်တိုင်မစင်ကြတဲ့အတွက်ပြည်သူတွေကမြင်အောင်မမြင်ဘူးတာမျိုးတွေရှိနေတယ်လို့တိုင်စာတွေရောက်လာကြောင်းပြောပါတယ်။ဒါဟာဗဟိုအောင်နိုင်ရေးအဖွဲ့မှလည်းတာဝန်ရှိနေပြီးအစဉ်အဆက်ရွေးချယ်ခဲ့တာတောင်းဆုံးဖြူတွေပါလာတယ်လို့ဦးဝင်းထိန်ကပြောခဲ့ပါတယ်။ကိုမဲဆန္ဒနဲ့ကမဲဆန္ဒရှင်တွေရဲ့လူအင်ဆန္ဒတွေအခက်ခဲတွေအကုန်လုံးသိအောင်လုပ်ပြီးဆောင်ရွက်ပေးဖို့နဲ့ဆောင်ရွက်ပုံဆောင်ရွက်နည်းကနှစ်မျိုးရှိပြီးပြည်အောင်စုလွတ်တော်ကပေးတဲ့3,000နဲ့ကိုမျိုးနဲ့အတီးတီးမှလိုအပ်တဲ့လုပ်ငန်းတွေကိုလုပ်ပေးဖို့နဲ့ကိုကိုမဲပေးတဲ့ပုံကိုယ်တွေစီကယုံကြည်မှုရမှ2020မှာအခြေအနေကောင်းမယ်လို့လည်းပြောကြားသွားပါရဲ့ရှင်။ကချင်ပြည်နယ်တနိုင်းမြို့နယ်အတွင်းရွှေမော်ပရင်မော့အတွင်းနေထိုင်သူတွေကိုဂျွန်လ15ရက်နေ့နောက်ဆုံးထားထွက်သွားကြဖို့တမတော်ကတတိပေးစာတွေကိုရဟတ်ရင်နဲ့ကြဲချခဲ့တယ်လို့အမျိုးသားလွတ်တော်ကိုယ်စားလှယ်ဦးနောက်နဂျာတန်က TVB ကိုပြောပါရယ်။စာထဲမှာအချက်နှစ်ချက်ပါဝင်နေပြီးတနိုင်းမြို့နယ်အတွင်းကထမ်ပလာမော်ဝမ်ပလာမော်အောင်လွတ်မော်တော်မနီမော်ချောင်းဆုံမော်ကြာအောင်ပါမော်ဒီပြုကုန်းမော်ညောင်ဝင်ကုန်းမော်နဲ့နမ်ကွမ်းမော်တွေမှာနိုင်ငံတော်ကတရားဝင်ခွင့်ပြုထားတာမဟုတ်တဲ့အပြင်ရွှေပရင်တူဖော်တာတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးစေတာနဲ့တနိုင်းဒေသရဲ့ဂေဟာစနစ်ကိုပါပျက်စီးဆုံးရှုံးဖြစ်ပေါ်စေတဲ့အတွက်တမတော်ကမကြမီနေမြေရှင်းလင်းရေးတွေကိုဆောင်ရွက်သွားမယ်လို့ဖော်ပြထားပါတယ်။ဒုတိယအချက်မှာတော့မော်အတွင်းမှာနေထိုင်တဲ့ဒေသခံပြည်သူတွေရွှေပြောင်းလူသမားတွေအနေနဲ့2019ခုနှစ်ဂျွန်လ15ရက်နေ့နောက်ဆုံးထားပြီးထွက်ခွာသွားကြဖို့နဲ့မထွက်ခွာရင် KIA အဖွဲ့နဲ့ပူးပေါင်းနေထိုင်သူတွေလို့သတ်မှတ်မှာဖြစ်ပြီးနေမြင့်ရှင်းလင်းတဲ့အခါပြည်သူတွေတည်ဆုံထိခိုက်ဒဏ်ရာရရှိမှုတွေမဖြစ်အောင်အခုလိုကြိုတင်အတည်ပြုတာလို့ရေးသားဖော်ပြထားပါတယ်။ဒီစာရွက်တွေပြန့်နှံ့နေတာနဲ့ပတ်သက်လို့စာရွက်မှာအဖွဲ့အစည်းတစ်စိတ်တစ်စုံတရာမပါရှိတဲ့အတွက်အတည်ပြုလို့ရနိုင်ပါမလားဆိုပြီးမေးမြန်းရမှာတော့အတည်ပြုလို့ရနိုင်ပြီးစာရွက်ကောက်တဲ့သူတွေလည်းရှိသလိုစာကျဲချတာကိုမြင်တဲ့သူတွေလည်းရှိတယ်လို့ဦးနောက်နဂျာတန်ကပြောပါတယ်။ဆိုင်ရပေါ်မှာရေးသားထားတဲ့အကြောင်းအရာတွေနဲ့ပတ်သက်လို့တနိုင်းမြို့မှာရဲစခန်းတနိုင်းမြို့နယ်ရတဖွဲ့ရုံကိုဆက်သွယ်မေးမြန်းခဲ့ပေမဲ့သက်ဆိုင်ရာတာဝန်ရှိသူတွေမရှိလို့မဖြေကြားနိုင်ဘူးလို့ပြန်လည်ပြောဆိုခဲ့ပါတယ်ရှင်။ကလေးငယ်ကာကွယ်ရေးဥပဒေဟာကလေးငယ်တွေကိုကာကွယ်ဆောင်ရှောက်ပေးတာထက်ကလေးငယ်တွေပြစ်မှုကျူးလွန်ရင်ပေးမဲ့အပြစ်တွေကပိုများနေတယ်လို့ကလေးငယ်အခွင့်အရေးလှုပ်ရှားတဲ့အရက်ဖက်အဖွဲ့အစည်းတွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုဆိုယူဆောင်ကပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံကလေးငယ်ဥပဒေသိရေးဆွဲနေတာနှစ်နှစ်ကျော်ကြာမြင့်နေပြီဖြစ်ကကလေးငယ်တွေရဲ့အင်တွင်းနှိပ်စက်ခံရမှုတွေအကြမ်းဖက်ခံရတာတွေစတဲ့ကလေးငယ်တွေရဲ့အခွင့်အရေးတွေကိုအပြည့်အဝကာကွယ်နိုင်မှုအတွက်ဥပဒေတည်းရဲ့လိုအပ်နေတာပါ1993ခုနှစ်မြန်မာနိုင်ငံကလေးငယ်ဥပဒေပါပြဋ္ဌာန်းချက်တွေကကလေးငယ်တွေကိုကာကွယ်ဆောက်ရှောက်တာထက်ကလေးငယ်တွေရဲ့ပြစ်မှုကျူးလွန်တာတွေကိုအရေးယူဖို့များနေတာတွေ့ရပါတယ်ဒါကြောင့်အစ်စ်ပြန်လည်ရေးဆွဲမဲ့ကလေးငယ်တွေရဲ့ဥပဒေမှာအရက်ဖက်အဖွဲ့အစည်းတွေနဲ့ပူးပေါင်းရေးဆွဲဖို့လှုံ့ဆော်စေချင်တယ်လို့ပြောပါတယ်ကလေးတွေကပဲဆောက်ရှောက်ပေးတာကျကလေးတွေပြစ်မှုကျူးလွန်ရင်ဘယ်လိုအရေးယူမလဲဆိုတော့
ya pa ya bu mya de belu pye mlan pi mae so de ya mya de klei ko ka kwe pi da the bo le klei ko nait ko mae ho ba bo sia si ne ani klei ko pi pi mae so de a ri pa ya mya de so klei ri ko ka kwe pi de di u pa ri ma phit kae အရေးအစိုးရဟောင်းလက်ထက်ကရက်ဖက်အဖွဲ့အစည်းတွေနဲ့ပူးပေါင်းက1993ခုနှစ်မြန်မာနိုင်ငံကလေးတငယ်ဥပဒေကိုမြန်မာနိုင်ငံကလေးတငယ်အခွင့်အရေးဆိုင်ရာဥပဒေလို့ယာယီပြောင်းလဲသတ်မှတ်ခဲ့တာပါ။ဒါကြောင့်ဥပဒေသားအားကောင်းခဲ့မယ်ဆိုရင်ကလေးငယ်တွေအကြမ်းဖက်ခံရတာတွေနှေးပါတော့မှာဖြစ်တယ်လို့ပြောပါရစေ။လက်ရှိအစိုးရလက်ထက်မှာတော့ကလေးတငယ်လှူရှားတာတွေလှူဆောင်နေတဲ့ရက်ဖက်အဖွဲ့အစည်းတွေအနေနဲ့ကလေးတငယ်အခွင့်ရေးဆိုင်ရာဥပဒေရေးဆွဲရမှာပါဝင်ခွင့်မရရှိခဲ့ပါဘူး။ဒါကြောင့်ကလေးတငယ်တွေအတွက်ဥပဒေရေးဆွဲရမှာအရက်ဖက်အဖွဲ့အစည်းတွေပါဝင်သင့်တယ်လို့ပြောပါရစေ။နောက်ဆိုခဲ့တော့ review ချိန်ချိန်လုပ်တိုင်းမှာကျွန်တော်တို့ပါခဲ့တယ်။နောက်ဒီအစိုးရလက်ထက်ကျတော့အဲ့မှာ link ပြတ်သွားပြီတော့နောက်ပိုင်းသူတို့ဆက်လုပ်တဲ့အချိန်မှာကျွန်တော်တို့မပါ။ဝင်းထားရတဲ့ဆက်လုပ်တယ်သူတို့။အဲ့တော့ဘလူတွေပါလဲဆိုတော့ IG တွေပါတယ်။ဒါကနီးစပ်နေကြတဲ့ကောက်ဆွဲသွားတော့နီးစပ်နေကြတော့ပါပါတယ်။ဆိုတော့ကျွန်တော်တို့တော့မပါဘူးမသိဘူး။ပြီးခဲ့တဲ့စစ်တမ်းတစ်ခုအရာနိုင်ငံပေါင်း192နိုင်ငံမှာကလေးတငယ်အခွင့်အရေးကာကွယ်နိုင်မှုအရာမြန်မာနိုင်ငံဟာအဆင့်112မှာရပ်တည်နေတယ်လို့ရက်ဖက်ဖွဲ့စည်းတစ်ခုကထုတ်ပြန်ထားပါတယ်။ကျွန်မဆိုယူဆိုပါရှင်။ပြည်ဦးလင်မြို့နယ်အနီးစခန်းတတော်ကျောင်းအတွင်းမှာရှိတဲ့တောင်ကျွန်းကျေးရွာအုပ်စုမှာပေတထောင်အရှိရှိတဲ့ကြောက်ဆက်ပန်းဆွဲတွေနဲ့သဘောဝအတိုင်းတည်ရှိနေတဲ့လိုင်ကူတစ်ခုတွေ့ရှိခဲ့ပါတယ်။အိမ်ခိုင်မြက်ကသတင်းပေးပို့ထားပါတယ်ရှင်။လူများမသိရှိသေးပဲပေတထောင်အရှိရှိပြီးသဘာဝအတိုင်းတည်ရှိနေသေးတဲ့ကြောက်ဆက်ပန်းစဲတွေနဲ့သဘာဝလှိုင်းကိုတစ်ခုကိုပြုံးလင်မြို့နယ်တောင်ကျွန်းကျေးရွာအုပ်စုအတွင်းမှာဥမောင်ထွေးဆိုသူကအမဲလိုက်ရင်တွေ့ရှိခဲ့တာပါလှိုင်းကိုနိုင်ငံတော်အနေနဲ့ထိမ့်သိမ်းစောက်ရှောက်စေခြင်းပြီးဒေသဖွံ့ဖြိုးရေးအတွက်ခီးသွားလုပ်ငန်းတစ်ခုကိုဖော်ဆောင်ပေးစေခြင်းတယ်လို့ပြောပါတယ်ကျွန်တော်တို့စတွေ့တာလည်းဂူစီမားတော့တည်တယ်ပေါ့နော်ဒါပေမဲ့ဂူအတွင်းထဲမှာအကျယ်ပြန့်ရှိတယ်ဆိုတာတော့မသိဘူးပေါ့နော်ဖြူထောင်ရင်းနဲ့ဖြူနောက်လိုက်ရင်းနဲ့မှကျွန်တော်တို့အထက်ထက်ကိုတွေ့တာပါအဲဒီဂူကိုဟိုတိုင်းပြပြီးတော့ခီးသွားဧည့်သည်တွေလာမယ်ဆိုလို့ရှိရင်ဟိုကျွန်တော်တို့လမ်းမဆက်တွေတွေကောင်းလာမယ်တော်သူတောင်သားတွေလောက်ကွင်စားတော့ရတာအဆင်ပြေမယ်ဟိုတိနံထက်ကုန်လေးတွေရောင်းအားချရတာအဆင်ပြေမှာပေါ့ကိုဘာဝပဝန်းကျင်ထိမ့်သိမ်းစောက်ရှောက်ရေးအဖွဲ့တွေကနိုင်ငံတော်အနေနဲ့ဂူကိုမပြုတ်ပြင်ပဲဘဝအတိုင်းထားရှိပြီးတော်တွင်ခီးသွားလုပ်ငန်းတစ်ခုဖော်ဆောင်ပေးပါကဒေသခံတွေအတွက်ဖွံ့ဖြိုးတိုးတက်မှုတွေရှိလာနိုင်တယ်လို့ပြောပါတယ်။နိုင်ငံတော်ကဒီကူကြီးကိုပုံစံမပြည့်ဖယ်ထိန်းသိမ်းပြုစုဆောက်ရှောက်ပေးမယ်ဆိုရင်ကျွန်တော်တို့နိုင်ငံသားကခီးသွားတွေအတွက်အဆင်ပြေမယ်။အဲတော့ဒေသခံတွေရဲ့အလုပ်ခွင့်အခွင့်အရေးတွေရလာမယ်။ဒေသထွက်ကုန်တွေကိုလည်းသူတို့ဟိုရောင်းခွင့်ဟိုအဆင်ပြေလာမယ်။နောက်ကလေးတွေကျောင်းပညာရေးလက်မဆဲတွေခေါင်းလက်ခံတဲ့ပညာရေးဒီတဲ့ပေါ်ပြီးတော့တိုးတက်လာနေတဲ့အခြေအနေမှာရှိတယ်ပေါ့လေ။ဒါကြောင့်မို့ကျွန်တော်တို့ကဒီအစိုးရကိုဒီကိုကြီးကိုပုံစံမပြည့်ထိန်းသိမ်းစောင့်ရှောက်ပေးစေချင်တယ်ပေါ့။လှိုင်းကိုကြောင်တကားလှိုင်းကိုလို့ခေါ်ပြီးပြုံးနေမြို့နဲ့နီးစကန်ဘူတာကနေကားနဲ့နိုင်ဝဲအကြာမောင်းသွားရတဲ့တောင်ကျွန်းကျေးရွာအနားမှာရှိပါတယ်။အဲ့ဒီကျေးရွာကနေလှိုင်းကိုအထိနောက်ထပ်တနအီလမ်းလျှောက်သွားရပါတယ်။ကျွန်တော်ကအိမ်ခိုင်မြက်ပါရွှေဆိုင်ပန်းရှင်တွေအနေနဲ့ရွှေဝဲကွန်ကောက်ယူရတဲ့ဒစိကောင်းတွေကိုအခွန်ယုံနေမှာတောက်ရောက်ဝယ်ယူရပါတယ်။ဒီလိုဒစိကောင်းတွေကိုအခွန်ယုံမှာဝယ်ယူတဲ့နေရာမှာဝယ်ယူလို့မလောက်တဲ့အထိဖြစ်နေတဲ့အတွက်ရွှေဝဲကွန်ကောက်ခံတဲ့စနေဟာအောင်မြင်တယ်လို့ရွှေဆိုင်ပန်းရှင်တွေကသုံးသပ်နေကြတာပါ။မြို့ရင်းကရွှေဆိုင်တွေမှာတော့ရွှေဝဲကွန်ဒစိကောင်းကတ်ပြီးအခွန်ကောက်ခံနေပေမဲ့မြို့ပြင်ကရွှေဆိုင်တွေမှာဒစိကောင်းမကတ်ဘဲရောင်းချတာတွေနဲ့ဒစိကောင်းမဝယ်ယူတာတွေလည်းရှိနေပါတယ်ရှင်။မွန်ပြည်နယ်မော်လမြိုင်မြို့သာသနာစောတိကဖုံးတော်ကြီးပညာသင်ကျောင်းကကျောင်းသားကျောင်းသူတွေဟာပျက်စီးယိုယွင်းနေတဲ့စာသင်ဆောင်ကိုအသုံးပြုပြီးပညာသင်ကြားနေကြရပါတယ်။ကိုကျော်စိုးသတင်းပေးပို့ထားပါတယ်ရှင်။မြန်မာမျိုးမူပုံရက်ွက်ခုနှစ်လမ်းထဲမှာရှိတဲ့သာသနာစောတကဖုံးတော်ကြီးပညာသင်ကျောင်းမှာစာသင်ဆောင်လုံလောက်မှုမရှိလို့အမိုးကပျက်စီးနေတဲ့မိခင်ကျောင်းဆောင်ကိုတော်ပြုလို့စာသင်ကြားပေးနေရပါတယ်။ရက်ွက်ကဘုံကြီးကျောင်းလည်းမရှိဘူး။စာသင်ကျောင်းလည်းမရှိဘူး။ရက်ွက်ကြီးကတော့ရောက်လိုက်ပေါ့။အကလေးတွေကပညာရေးနဲ့ပတ်သက်ပြီးတော့မိကိုအားထားစရာလိုအပ်လာတဲ့အတွက်ကြောင့်နိုင်ငံတော်ကြီးကဲများနဲ့တိုင်ပင်ပြီးတော့
ตาหน้าอยู่เจ้าเลยเจ้าเสียงเล่าแม้สุดโพนี้โอ้ไหนงานว่าดีมีโอ้หลุดได้ไงพวกเราอีกทีปัญญาเจ้าเล่าผู้บ่เนาะมันงาเชี่ยงปัญญาตัวเบ็ดเท่านั้นพวกเราจีนปัญญาเจ้าผู้เล่าได้คู่เจ้ามาเจ้าหน้าเจ้าตัวผู้ต้องอย่างว่าเจ้าสิบาทเลยสกันได้เอียบดีได้เสียงดีเนี่ยเก่งปีเนี่ยเนี่ยมันปีเนี่ยก็สาธารณะเจ้าหน้าคลิ้งเงี้ยเลยก็เจ้าไอเจ้าหน้าเนี่ยปีปัญญาเต็มยานี่ยาละปะ สาธารณะเจ้าหน้าเจ้าตัวเลยฮะก็ยังไม่โอ้เสียงประมาณเนี่ยไอเดียหนึ่งพอดีพิจารณาเลยสาขาเสียดอกเรียบเอาไว้เจ้าเสียเสียมาสักเช้าเจ้าก็สุภาพคลิ้งเงี้ยเลยกูเสียเอียนลูกหลานมุ่งสิ่งดูเลยเสียเสียมาเดียวก็แต่ตัวนี้นี่บ้างก็เต็มไปเนี่ยบ้างเลยเช้าตอนมาเอาตีเป็นตีเนี่ยแต่เช้ามาเอาบาร์ดาสูตีเนี่ยตัวเดียวมาเสียมาเอียนตีมันเอาสูตีเต็มไปเลยทำไมยังมันเนี่ยขนาดละใบอันนี้เบอร์เต็มไปละ ทีนี้ที่บอกทำไมที่เจ้าว่าเป็นเสด็จเอาวาระเลยถ้ากูว่ากูจะงากูจะชอบปีนี้เต็มเลยก็สัตว์เดินที่ทางนั้นก็ได้สุภาพพลอยจีปีนี้เต็มยังหาคุ้นส่วนสัตว์เดินเนี่ยเป็นปังเสียจ้าสิ่งนี้บ่าวิคุ้นส่วนเลยเบสุภาพจังหวะเดียมาสัตว์เดินเลี้ยงลุนเลี้ยงเลี้ยงกูต้องดูโลนี่ทางปีนี้เต็มอยู่ในจ้าวาระจะน่าเจ้าสุภาพขึ้นมา มีมาอยู่อ่ะแล้วเว็บเพื่อจะกัดจังหวะแม่ตายเนี่ยปีนี้แล้วเว็บเพื่อมาหัวยาวเชียงใหญ่มุกยังปีนี้ก็กางซงแล้วเว็บกระจายตัวมาเรื่อยๆเชียงนี้วันนี้คงบ้าแต่ก็เต้นเสร็จท้าวเลยใช่ไหม แล้วท้าวสักคนคนนี้ยังปีนี้สู้ยาเพื่อปีนี้วันจีเจ้าพลากูมีอันนี้กลับบ้านส่งยามาอยู่ยาเดวิปยังเพื่อจีกันนี่กางซงแล้วเว็บกระจายตัวมาเรื่อยๆเชียงนี้วันนี้คงบ้าแต่ก็เต้นเสร็จท้าวเลยใช่ไหม ดีอยู่เฉพาะกูดีอย่างตัดเช่นปามาพี่บีมีอะไรก็เกรงเนี่ยจะเอ็นเซจีแสดงเนี่ยดีกว่าเลวิกซาตมาดีลายยาวเชียงเปียงยุ้ยขังเกจาวารีจำไม่เนี่ยอาจจะเว้นชาแนลเนี่ยแล้วมาอยู่อย่างเลวิกไปจูกาจิบูเจ้าบ้านเนี่ยแต่ดีลายจีเนี่ยดีเนี่ยหรือว่าเลวิกแต่งไว้วูเจ้าเก็บมีเนี่ยอันนี้ว่าเว้นเอาเชียงเดียวด้วยเก็บมีเนี่ยเลือดอยู่เฉพาะเนี่ยเว้นไปที่มาเก็บมีเนี่ยกูรับอยู่เนี่ยนะจันโอ้เคลียร์ว่าพี่รับว่
်တင်ထိုးနေမှာနောက်ပိုင်းဒီကနိုင်ငံအဆင်ပွဲတွေကိုဝင်နိုင်ပါလေအဲ့ဒါကြောင့်ပါဒီလက်ရွေးစင်ရွေးပွဲမှာစင်ခေါ်ပွဲအနေနဲ့အတွဲနဲ့ထိုးကြပြီးတက်ရီစူးစမ်းမှုတွေနဲ့လေးဦးတန်ရဲ့ဆုံးဖြတ်ချက်နဲ့ရွေးချယ်တာဖြစ်ပါတယ်ဒီပွဲကနေပြီးနိုင်ငံတော်အတွက်အကောင်းဆုံးကစားသမားတွေကိုရွေးထုတ်နိုင်လိမ့်မယ်လို့တိုင်းလူကြီးတွေကမျှော်လင့်နေကြပါတယ်လက်ကဆိုတော့ဒိုင်းနှစ်ခုပဲရခဲ့တယ်။ဒိုင်းလေးခုမှနှစ်ခုပဲရတယ်ပေါ့နော်။အဲဒီနေ့ကတော့မနေ့ကရဲတင်ငန်းဆောင်ရယူပြီးတော့ဒါအကောင်းဆုံးရိုးရာလက်ဝဲဓမ္မတွေကိုရွေးချယ်နိုင်ဖို့အတွက်ပြိုင်ပွဲကျင်းပခြင်းပဲဖြစ်ပါတယ်။ဒီပြိုင်ပွဲကျင်းပပြီးမှပဲဒီကင်ပီနယ်ဆွေးအဖွဲ့ရဲ့ဟိုပန့်ပိုးကူညီမှုနဲ့ပေါ့နော်။ကျွန်တော်အားကအားလေးဦးစီးပြီးတော့ဒီရိုးရာလက်ဝဲဆက်ကော်မတီနဲ့ပူးပေါင်းဆောင်ရွက်ပြီးတော့မြန်မာရိုးရာလက်ဝဲပြိုင်ပွဲတောင်းရှင်ပြိုင်ဖို့ဒါအကောင်းဆုံးဟိုရွေးချယ်မှုပွဲပဲလို့ကျွန်တော်မြင်ပါတယ်ဟုတ်ကရင်ပြည်နယ်မှာမြန်မာလက်ဝဲကလပ်12ခုရှိပြီးဝင်ရောက်ရှင်ပြန်တဲ့ကလပ်တွေကပထမရက်ဇွန်လ4ရက်နေ့မှာ73တွဲဒုတိယရက်မှာ71တွဲတတိယနေ့6ရက်နေ့မှာတော့14တွဲနဲ့9ရက်နေ့မှာတော့15တွဲရှင်ပြန်အရွေးခံကြမှာဖြစ်ပါတယ်တိုင်းနယ်ပြည်နယ်အလုံးအထက်မှာကရင်ပြည်နယ်ဟာလက်ဝဲကစားသမားအများဆုံးမွေးထုတ်ပေးတဲ့ပြည်နယ်တစ်ခုလည်းဖြစ်ပါတယ်လက်ရှိရွေးချယ်နေတဲ့လက်ဝဲကစားသမားတွေဟာနိုင်ငံတကာကိုတွားရောက်ရှင်ပြန်နိုင်ဖို့ကအခြေခံကြန့်ခိုင်မှုနဲ့အာဟာရတွေလိုအပ်နေတယ်လို့အစိုးရရဲ့ပုံမှန်ထောက်ပံ့ကြေးတွေလိုအပ်နေတယ်လို့လည်းပြောပါတယ်။ကျွန်တော်ခွန်ဘတာပါ။ DVV ရုံးမြင့်တန်ကြာရဲ့နေ့လယ်12နာရီအချိန်သတင်းလေးကိုရှုစားခဲ့ကြရတာပါ။နေ့လယ်တနာရီအချိန်မှာလည်းထမင်ရရှိတဲ့သတင်းလေးကိုဖြည့်ဆက်ပြီးတင်ဆက်ပေးဦးမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ဗျာပါပါရှင်။